ဖြစ်ကြတယ်။ဒါပေမဲ့လည်းကျွန်တော်ကပြောလို့မရမို့ချစ်မှုတော့ကောင်းတယ်။ဟိုမနေ့လောက်ရန်ဖြစ်ပြီးညလောက်ဆိုဖက်အိမ်နေကြတာ။အဲ့လိုမျိုး။ပြီးတော့နောက်တစ်ခုကတော့ဒါဟိုရောင်းနေဟိုတည်တယ်ကညညစကားဖက်ဖက်ပြေးတယ်။အရင်မိုက်နေခါကျတော့အဲ့ idea ဘာသူ idea ပြောစရာတော့ပြောစရာတော့အဲ့လိုမျိုး idea ဆိုတော့သိချင်ပါပဲအဲ့လိုမျိုးဘောဘောဘူးရတော့တော့ဘူးမိတယ်ဘာသာစပင်တူစမလို့စပြောမှန်လို့ကျွန်တော်လည်းမသိဘူးပြအဲ့ဘာသူစပြောတော့တယ်ဟောရမကျွန်တော်က fan chat လုပ်ရတယ်ဆိုတော့ fan chat လုပ်ဖို့လုပ်ကြတာအဲ့ဒါကြောင့်ဘူကြီးကစပြောပါတော့ဖန်ငါတို့ fan chat နေပါတော့အဲ့ဒါလေးလုပ်ကြရအောင်ပေါ့ဆိုအဲ့ပြောရင်ပြောရင်အလုံးတိုင်ပင်းတိုင်ပင်းနေမှာနောက်ဆုံးကျတော့အဲ့ဒီစမင်တူကဘယ်လိုဖြစ်လဲကျွန်တော်လည်းမသိဘူးဘယ်မှာပြောရင်ကျွန်တော်ဆိုစမင်တူနောက်ဆုံးမှရရတဲ့စမင်တူကတော့အာဂျီမှာအချင်းနိုင်နဲ့ငါစင်းနိုင်နဲ့တုတ်ကီရောက်နေတဲ့အချင်းကြာfan chat လုပ်မယ်လို့ငါစဉ်းစားကြည့်လိုက်တော့ငါဖူးချောင်မြင်ပါတိတ်စမင်တူနဲ့လုပ်ရအောင်အဲ့နေစားရဖူးချောင်အေးတယ်သူ့ကိုလည်းရောက်ပါတယ်ကွာကြည့်ရအဲ့ဒီတော့အခုမြင်ဘူးရတာအလှတော့ဘူးဖြစ်နေတယ်ဂျပန်မှာလေးလို့လေတော်ပါရင်ကိုလည်းကွာရတော့မယ်အဲ့ဂျပန်မှာလေးပြောလို့ကွာမိမချင်းလေးကိုပဲကြိုက်တယ်ဟုတ်လားဒါကြီးလေးတို့တက်နေတယ်ရောက ရှိပါတယ်ဟုတ်တည်ရဲ့လို့မပြောနိုင်လို့ရတယ်လို့အဲ့တော့ကြော်သွားတာဘုမချာဘုမချာမန်တဲ့အဲ့တော့ကမလေးတွေ့နေရတော့အများကြီးပဲပေါ့နော်အရန်ချစ်ဖို့ကောင်းတယ်လို့ရေးထားရှိတယ်အဲ့တော့အော်အရန်ချစ်ဖို့ကောင်းတယ်လို့ရေးထားကမလေးရှိတယ်တမင်ကကြော်သွားတာလို့ကမလေးမဖတ်ပေးနဲ့ကဲဟုတ်ပါတော့နော်အားကြလားတဲ့အားကြလားဘာလို့ငါလာမေးအမနိုင်ပြောမစင်နော်မကြောက်ဘူးမကြောက်တော့ဘာလို့တော့ဟိုသူတို့ကမဟုတ်ပါဘူးကျွန်တော်အရင်ငယ်လေးတည်းကအဲ့လိုဆိုတငယ်ချင်းတွေအဲ့လိုသမီးစားရေးကြီးလိုက်ပြီဆိုလို့ရှိရင်အမြဲတမ်းတော့ဟိုဟိုချင်းချင်းကြိုက်နေကြရင်တော့ပြဿနာမရှိဘူးဗျာတကယ်အဲ့လိုဟိုပြောမယ်ဟိုအဲ့လိုရန်ဖြစ်နေတဲ့အခါအဲ့လိုသမီးစားရေးအဲ့လိုရင့်တဲ့အခါတွေအဲ့လိုမျိုးစိတ်ဆိုးစိတ်ကောက်တာတွေချော့တာတွေအဲ့လိုမျိုးဆိုကျွန်တော်လုံးဝမကြောက်ဘူးပြီးတော့အဲ့လိုပြောတော့ကျွန်တော်ကလည်းကျွန်တော်ဟာကျွန်တော်အဲ့လိုအေးစိစိနေတယ်
အေးစစ်နေရအဲ့လိုကျွန်တော်အရင်အဲ့လိုမျိုးခင်းတွေ့တာအဲ့လိုမျိုးအရင်ချစ်တာရဆိုကျွန်တော်အမှန်တိုင်းသိမကြဘူးပြောလို့ပြောမှာအခုမွေးထားရဲ့မြောက်တခါတော့တော်တော်စိတ်ညစ်နေခဏဘူဘာမစင်းလို့အဲ့ကြောင့်ဟိုအားကြားရလို့လည်းမဟုတ်အားမကြောက်လည်းမဟုတ်ဒါပေမဲ့အားကြားရချိန်တွေလည်းရှိပါအားကြားရချိန်တွေကတော့ဘာလဲဆိုတော့ဟိုကိုရုပ်ရှင်သွားကြည့်ချင်တဲ့ချိန်မှာအဖော်မရှိတဲ့ချိန်လို့မူသွားစားခက်ခါကြလို့ရှိရင်အဖော်မရှိတဲ့ချိန်ဆိုရင်အဲ့လိုဆိုရင်တော့အဖော်လေးတယောက်တော့လိုချင်တာပေါ့နော်အဲဒါပေမဲ့တကယ်တကယ်လည်းဟိုကိုအလုပ်ဖြစ်တဲ့ချိန်တွေလို့အဲ့လိုမျိုးဘာလဲဆိုတော့တမီးစားရရန်ဖြစ်နေတဲ့ချိန်တွေညင်ပြီဆိုလို့ရှိရင်လည်းအားမကြောက်တော့ပြန်အဲ့လိုပေါ့အဲကျွန်တော်ကတော့အမတ်တရားဆိုနေတော့ဖြစ်ပေါ့ဟောအဲ့လိုမျိုးလားအမတ်လည်းအဲ့လိုမျိုးစကောင်းတယ်哎呀，你那个吧，哈哈哈哈哈哈，哈哈哈哈哈哈，我讲的我跟你讲，啊，我那边就是，哎呦，我这那个什么雪糕，我那边就是，雪糕店要加，哈哈哈哈哈哈，啊，对呀，哈哈哈哈哈哈，啊，对吧？那，那，那。ไอ้เจ้าไงเนี่ยอ้าวมาเราเจ้ามาเลยกะเลยบากะนี่มาเต็มเลยไอ้มาเราผิดจริงๆไอ้เนี่ยเราบ้องมีอผุอย่างมาปาลิวุฒตัวเต็มเลยอ่ะกว่าก่อมาลิอกลงไอ้เฉยมาแล้วสมญาติมาเราตังค์ชิซนังเงินจริงๆอ่ะมาอะเราเราพี่ว่าเราขอพี่ก็สู้พี่ว่าพี่ว่าเราบ้องเว็บนี่แหละไอ้อ่ะนี่เราเว็บได้ล่ะบ้องอย่างเว็บนี่ครับพี่สู้อ่ะเราเอาเอาเอ็งมาท่านท่านอย่างบ้องมีเนี่ยอ่ะไม่หาเลยไม่ได้จะได้